ျမတစ်ခါမှအကြောမပြတ်ဘူးပါဘူး။ကိုဝင်ဆောင်ချိန်မှာလည်းဖိုက်ကြောပြတ်တာမျိုးဖြစ်ချင်ဘူး။ကျမအချစ်ဆုံးတငယ်ချင်းနဲ့အမကကျမတစ်ထက်နှစ်စောပြီးခလေးရကြတာလေ။သူတို့ကဘာဝါးသုံးဖို့ပြောတယ်။ဒါကြောင့်ကျမသုံးနေတာပေါ့။ဒီကလေးကိုပြောထားတာကြာပြီတမွေရိုက်ချင်တဲ့ character လေးပေါ့နော်ရိုက်ချင်တဲ့ character လေးဆိုတော့ရိုက်ဖို့စောင့်နေခဲ့တာတော်တော်ကြာပါပြီဒီကပြောထားတာလေသလန်းထက်ဒီမှာပါမဲ့ကိုယ့်ရဲ့ character ပို့ပြီးတော့သဘောကျပါတယ်ဒီစကားမှာကြာတော့ character တောင်းလို့ပြောရမယ်နည်းနည်းလေးတက်တန်ရှင်တမပေါ့နော်ဦးခင်လိုင်းနဲ့ကလင်မယာတိတ်မတဲ့ကြအောင်တဲ့ကြအောင်ဆိုတော့အဲ့ဒီနည်းနည်းယောက်ျားအောင်နည်းနည်းနိုင်တဲ့နေရာပေါ့ तू ကဟိုဇက်ကားလေးချစ်စရာလေးပါအဲ့လိုဟာတဒရာမာမဟုတ်ပဲနဲ့ဒီအဓိကဒီ main ကလေးဘက်ကပေါ့နော်အမျိုးသမီးတွေဘက်ကနေပြီးတော့ဟိုဒီအမျိုးသမီးကိုစားပြုတ်ပြီးတော့ message လေးတွေတော့ပေးသွားမှာပေါ့ဟုတ်ဒီကားမှာကျတော့တမောကအများကြီးတော့မရှိဘူးပြင်ဆင်စရာကအထူးသဖြင့်တော့ဟာတာမဟုတ်တဲ့အတွက်ဥခင်လိုင်းနဲ့တွေ့ရတဲ့ခါကျရင်သူ့ရဲ့ plot တွေတော့မမျောပဲနဲ့မရှိမိအောင်ကယူဆက်ရမှာပေါ့အဲ့ဒါတခုတော့ထိန်းထားရမှာဥခင်လိုင်းနဲ့ကျတော့တမောတို့အတွဲညီကြတယ်သူလည်းအရန်တော်တဲ့အဲ့လိုမျိုးပြီးတော့ရှေ့မှာကမောင်နှမလည်းတင်ယူဆောင်မှုတယ်အဲ့မှာလည်းပြိတ္တတော်တော်ကြိုက်ကြတယ်အခုဒီကားမှာကျတော့လင်မယားဆိုတော့တေးဥမဆောင်မှုတွေရဲ့ပုံစံပေါ့နော်ဒီအတွဲကဟို character ကွဲပြီးတော့တေးဥဆောင်ကြမှာဆိုတော့ပျော်စရာကြီးနေမှာပါ။ရုံမတင်တာအများကြီးကြံနေရဲ့ဘာဆိုတော့တသားလေးမွေးပြီးတော့ရိုက်ထားတာ ਉਹ ပဲအများကြီးရှိရဲ့ရှစ်ကာကိုကာလောက်ရှိရဲ့ဆိုတော့3နှစ်ခွဲလောက်ရှိနေပြီ။တသားတောင်3နှစ်ခွဲကျော်နေပြီဆိုတော့အဲ့ဒီကားတွေအများကြီးကြံနေရဲ့ဟုတ်ဇလန်းဇလန်းကတိတ်ပြီးတော့မကွာဟဘူးဆိုရင်တော့မှ fashion တွေကြတော့အရန်ကွာပါပဲဘာဖြစ်လို့ဆိုတော့ fashion ကအခုကအရန်ဟိုပြောင်းလဲနေရဦးဆိုတော့အဲ့ဒီဟာတွေလည်းကွာဝမယ်ပြီးတော့အဲ့ဒီတော့ကဆိုရင်တမုံရိုက်တာဟိုကလေးမွေးပြီးခါစားဆိုတော့ဒီချိန်မှာတော့ပိန်သွားပြီပေါ့နော်အဲ့ဒီဇကာထွက်လာတဲ့ခါကျပရိသတ်ကဘယ်လိုမြင်မလဲဆိုတာလည်းရှိသွားပါပေါ့နော်အဲ့ဒီချိန်ကျတော့သူတို့ကကလေးမွေးထားတာပဲဆိုတော့နားလေပြီးမှုကရှိနေရဲ့ဒါပေမဲ့ဒီယုံတင်တဲ့ခါကျတော့အဲ့ဒီစိတ်ကရောရှိအောင်မလားမသိဘူးအဲ့လိုမျိုးအချိန်ပြောင်းလဲမှုအတွက်နဲ့တော့အများကြီးတော့ကွာဟဝါပေါ့အကြောင်းအရာတွေတော့အခုသွားနေတဲ့ပုံစံကဟိုဇကာကောင်းတယ်ပရိသတ်ကကြိုက်တယ်လက်ခံတယ်ဇလန်းခိုင်တယ်ဇကာကောင်းတယ်ဆိုလို့ရှိရင်တော့မြန်တယ်အဲ့ဒီပုံစံဖြစ်သွားတော့ဇကာကောင်းမှုအဓိကဖြစ်သွားပေါ့နော်အဲ့တော့တစ်ဖက်ကလည်းကောင်းပါတယ်ဟိုဇကာကောင်းမှုအရေးအပြိုင်ဆိုင်ဖြစ်လာတဲ့ခါကျတော့ကိုယ့်ရဲ့မြမရုပ်ရှင်လောကအတွက်ကတော့ဟိုအကောင်းပဲပေါ့ဒါပေမဲ့တဖက်ကြတော့လေအဲ့လိုအရန်ကွာဟားတဲ့ဟာကြောင့်လေကြားညက်ပြီးတော့တင်စီခြင်းနဲ့ဘာလို့ဆိုတော့အရင်နှီးရှိရဲ့ဒီလောက်နှစ်3 4နှစ်ဖြစ်သွားတဲ့ခါကျတော့ဒီမှာရင်းနှီးထားရတဲ့ပမာဏတွေကပိုတိုးတိုးလာတဲ့ခါကျတော့အဲ့ဒါကြတော့လည်းမကောင်းပြီးတော့ဟိုအဆက်ရန်ပြတ်သွားတဲ့ခါကျတော့အဲ့ဒီတော့ရိုက်ခဲတဲ့ခံစားချက်တွေအဲ့ဒီတော့ပေးခြင်းနဲ့ message တွေအရန်ဟာဝိုင်းဟာဝိုင်းဒိတ်အောက်တာတွေလည်းဖြစ်သွားနိုင်တယ်အဲ့ဒါမျိုးကြတော့လေဟိုနည်းနည်းမျှပြီးတော့ပေါ့နော်အဲ့လိုမျိုးတင်ပေးနိုင်တော့ပိုကောင်းမယ်လို့ထင်ပါတယ်ဒါပေမဲ့တရုတ်ဆောင်တွေကတရုတ်ဆောင်လို့ပဲလောက်တာလीဒီထုတ်လို့ရေးထုတ်လို့ရေးအလုပ်သူတို့လောက်တာဆိုတော့သူတို့မထုတ်လို့ရှင်ကိုလည်းကရိုက်လို့မရဘူးပေါ့အဲ့ဒီသဘောပေါ့ဆိုတော့နင်းနာမှုကတော့ဒီလောကတစ်ခုမှာဟိုပေါင်ပတ်သက်သူတွေအကုန်လုံးကတော့ချိခိုက်နေနာတာပဲသူ့နေရာနဲ့သူပေါ့နော်နင်းနာမှုကတော့ရှိရပဲဆိုတော့ဟိုဘက်မျှရင်တော့အကောင်းဆုံးလို့ထင်ပါတယ်အရှင်ကရရတဲ့ခက်ခဲကတော့ fighting ချတာကကိုမကျွမ်းကျင်တဲ့အလုပ်ဖြစ်နေတဲ့အခါကျတော့ပြီးတော့တမွန်တို့ရဲ့အားနည်းချက်ကဒီတစ်ခုခုပေါ့နော်လုံးမဲ့ဆိုရင်ပြင်ဆင်ချိန်နဲတဲ့အဲ့ဒါလေးတော့ခက်ခဲသွားတာပေါ့ဟိုကိုကတော့အကောင်းဆုံးကြိုးစားတယ်ရိုက်တဲ့ချိန်မှာလည်းဟိုအချိန်ပေးပြီးတော့ဟိုလက်ကျင်နဲ့ရိုက်တယ်ဒါပေမဲ့အလိုမျိုးဟိုတေချာလက်ကျင်ပြီးတော့ရရတာမျိုးတော့မဟုတ်ပြီးတော့ character ကလည်းအဲ့လောက်မလိုဘူးဆိုတဲ့အခါကျတော့ဟိုနည်းနည်းလေးတော့ကွာဟားဖို့တော့ရှိသွားတယ်အဲ့ဒီအခါကျတော့သိအရန်မလွယ်ကူနေဘောနော်ကိုမကျွမ်းကျင်တာဆိုတော့ပြီးတော့တမွန်ရဲ့အားနည်းချက်ကတမွန်မျက်နှာနဲ့ပေး Facebook ကိုတွားတယ်ချစ်စရာကောင်းတဲ့ဘက်ကိုတွားတယ်ပြီးရင်အဲအတန်ကလည်းဟိုကလေးအတန်ဘက်ကိုတွားတဲ့ခါကျအဲ့ဒါတော့အရန် control လုပ်ရတယ်အဲ့ဒါတော့တမွန်တော်နည်းနည်းခက်တဲ့ action ကရရင်တော့ဒါပေမဲ့ကြိုက်တယ်အဲ့လိုမျိုးဟိုမိမသိပ်ဆံတဲ့ပုံစံထက်အဲ့လိုမာကျော်ရမိန်းမကိုကြိုက်တယ်။ညရုံကကျတော့ကိုကဖြစ်ချင်တာအရင်များတယ်ပြီးတော့ဒီအလုံးလုံးတဲ့အချိန်မှာတမောနေရလဲလာတယ်။ဟိုမိတ်ဆွေတကယ်ချင်းပေါင်းနေဆိုလည်းမရှိလုံးဝအစိမ့်တက်တက်တိုးပေါက်ရတယ်ပြီးတော့ကို့မှာရည်ရွယ်ချက်ဆိုတာရှိရအဲ့တော့အလုံးလောပါရန်ကြီးရဲ့အလုံးပဲလုပ်တယ်။နေနေညညကရိုက်သွားတယ်။တကယ်ချင်းတွေအချိန်ပေးတာတော့သူတို့နဲ့သွားလာတာနဲတယ်။အာဒါညရုံကပေါ့နော်ညရုံကလည်းအလုံးပဲအိမ်အောင်ကြောက်ရတော့လေအိမ်အောင်ကြောက်ပြီးရဲ့ချိန်မှာတော့နည်းနည်းသူတို့နဲ့သွားသေးတယ်ကလေးမွေးပြီးရဲ့နောက်ကြတော့ကလေးနဲ့လုံးနဲ့အဲ့ဒီနှစ်ခုကြောင်မှာပြာများပြီးတော့သူတို့စီတိတ်မရောက်ဘူးပေါ့ဒါပေမဲ့သူမြေတားမပြတ်ပါဘူးကိုယ်စီရောက်အောင်သူတို့လာပေးတယ်ဟုတ်အဲဒီကားလေးမှာဟို
ပုံမှန်ဟိုရိုက်တော့ရိုက်ဖူးပါတယ်ဒါပေမဲ့ရိုက်နေကြမဟုတ်တဲ့ပုံစံလေးတွေတွေ့ရမှာပေါ့နော်ဆိုတော့ဒီကလေးကိုလည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်ကျေးဇူးပါ